စင်ကာပူနိုင်ငံမှာအတိုက်ကပန်းကျွတ်သားနာကျင်ခြင်းအတွက်တိုက်ကပန်းအနည်းခါးနဲ့ပခုံးနာတာပြန်တက်တာတိုက်ကပန်းပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပန်းအဖြစ်လူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ဟာနာဇံတိုက်ကပန်းဘုရားပိုင်တော်တွင်မှာတော့တပတ်စီရဲ့ဆင်အားလုံးပါတော့ဒီရလည်းတအားနှိုးတဲ့ကာလမှာအချိန်တစ်ခုသတ်မှတ်လိုက်ဒါမျိုးဆိုတော့မနေ့ပိုင်းတော့သူကဟိုဘောနာဒူးရဝင်လို့ပုံသွားဖြစ်တော့တယ်နောက်ပိုင်းကျတော့ညနေပိုင်းကျလို့ရှိရင်လုံးဆရာမရှိတော့ဘူးဝင်ထဲတွေပြောကြတယ်ငါအချိန်ကြီးပို့ကုန်တယ်နောက်တစ်ခုကျတော့သူတွေကယုံနဲ့ပတ်သက်ပြီးတော့ဒီယုံလုံးငန်းဆိုင်ရတယ်လည်းရှိတော့တယ်နော်ဒီကာလတစ်ခုမှာကိုတို့ကတော့ဒီလက်ရှိဝင်လာနေတဲ့လူမျိုးတွေကအခုလုံးနေတဲ့အချိန်မှာဘောနာဒူးရနေထားနေပြီဆိုတာကျတော့ဒီနေ့ပိုင်းတပိုင်းတော့မှလို့တဲ့ဆိုရင်ကပုံပြီးတော့ဆင်ကျင်တယ်ပေါ့။အဲရုံးဝင်နေကြတော့လည်းဒီမှာပုံများပါတော့သူ့ရဲ့ဒီရုံးလုံးငန်းတွေကိုပြစ်ထားတဲ့ကာလတွေကိုတို့ကြာတယ်။အားကြောင့်ဘိုးရောကနေတော့ဒါအချိန်တစ်ခုဆော့ချလိုက်ပြီးတော့မိုးနဲ့တနာရတယ်ပြီးတော့ညနေ6နာရီပြီပေါ့နော်။ဒါဖြစ်ချင်းပြီလို့အချိန်ကတော့ကိုတက်ပါလိုက်ပြီးတော့ဒီကာလမှာတော့ဘိုးကိုလို့ပေါ့နော်။အဲ့ဒါတော့ဒီနိုင်ငံဝန်သားနေရာကျွန်တော်တဝက်ပဲယုံတက်ခွင့်ရမယ်တဝက်ကယုံတက်လို့မရဘူးစတေဟိုအဲ့လိုချင်းရှိတာတခုရယ်နောက်တစ်ခုကဒီတိုက်တိုက်ဆန်ဆန်ဒီကာလလေးအတွက်မှာကျွန်တော်တို့ကဒီပြည်တော်ပြန်ဥယျာဉ်ကတော်တော်နည်းသွားတယ်ခင်ဗျာနေရာမကျော်တော့ဘူးပေါ့နည်းတယ်အဲ့တော့နေရာလောက်ဆိုတာကတကယ်တော့ဟိုနိုင်မဲတနိုင်ဆိုရင်ကျွန်တော်စီစစ်တာပြီးသွားပြီအဲ့လိုဖြစ်တဲ့တပည့်ကျွန်တော်တို့ကတော့ဒီမနက်စောစောပိုင်းလေးကိုစီစစ်လိုက်ရင်တော့ပိုဆင့်ပြီးတာပေါ့ဒါပေမဲ့လည်းအဲတချို့အကြောင်းကြောင့်ကြောင့်ဟိုမနက်မှာကားစီးလာတယ်သူကနေ့တယ်မှရောက်မယ်ရောက်လာရင်ကျွန်တော်တို့စီစဉ်မှုလက်ခံတဲ့အချိန်မမီလိုက်လို့တညအိတ်လေဆိုသူကအခက်ခဲရှိမယ်ဒါကိုပြန်စဉ်းစားပြီးတော့အဲကျွန်တော်တို့နှစ်ဖက်ညီနိုင်ဆွေးနွေးတဲ့အခါမှာအဲနေ့လေတနင်္လာနေ့ညနေစကားပိတ်တဲ့အချိန်6နာရီအထိဆောင်ရွက်ရင်တော့အားလုံးကပူဆင်ပြီးမယ်ဆိုကျွန်တော်တို့အဲစဉ်းစားပြီးတော့ဆွေးနွေးခဲ့တာဖြစ်ပါတယ်2020ဖေဖော်ဝါရီကနေအခုစက်တင်ဘာလသည်နေရပြန်နေလို့ရတယ်တသိန်း6000လောက်ပဲရှိပါတယ်နေရပြန်နေလို့လည်းမများပါဘူးကေဘီနဲ့အဖိုးရတို့ပါတို့အကြံဉာဏ်ပေးကြတာတော့အခုလို့နေကဘာရဲ့လို့လည်းဆက်သက်လုပ်ကြည့်တာဒီချိန်ထဲမှာပဲနေ့စဉ်နေရပြန်နေလို့ဟာ200ဝန်းကျင်ပဲဖြစ်နေတဲ့အခါကျတော့တပတ်ကို2ရက်တန်ပြီး3ရက်တန်ပြီးလည်းပြန်တဲ့အစီအစဉ်လေးပဲလုပ်ပြီးကိုယ့်ရဲ့အမျိုးသားလူမျိုးကြီးမျိုးသားချမ်းသာကြီးနဲ့အထွေထွေကြီးကရှုတော့ကောင်းကောင်းကကြက်ကြက်မမနိုင်နိုင်နေနေထိုင်ဆိုရသူပဲကြိုက်တယ်နိုင်နေဆိုတဲ့အနေအထားမျိုးကိုမုံကကောင်းမလားဘူးအကြံပြုကြည့်ပြပါ